ကျွန်တော်ဥတာချိုစကားနဲ့ပြောရမယ်ဆိုဘာပဲလုပ်စေတနာထားလုပ်တယ်ပေါ့ကျွန်တော်ဒီကဝန်ထမ်းတွေကိုလည်းကျွန်တော်ပြောတယ်ပေါ့ကိုဆိုင်ကယ်လာပြင်လို့ရှိရင်ကိုဆိုင်ကယ်လိုမျိုးစေတနာထားပြီးတော့ပြင်ရမယ်မင်းတို့ရဲ့အိမ်တွေအဆင်မပြေခဲ့တာတွေရီစားနဲ့အဆင်မပြေခဲ့တာတွေဟုတ်နော်အဲ့ဒါတွေထားခဲ့အလုပ်ခွင်ထဲမှာတော့ပြုံးလေးနေပေးပါပေါ့နော်နောက်တစ်ခုကကျွန်တော် customer တွေကိုဘယ်လို control လုပ်လဲဆိုရင်ကျွန်တော်ဒီမှာအရင်တော့ကတော့ကျွန်တော် member card ပေးတယ်ဗျအခုတော့မပေးတော့ဘူးပေါ့နော်ရက်ထားတယ်ပေါ့တသိန်းနဲ့အထက်ဆိုလို့ရှိရင်ကျွန်တော်တို့ကဒီတသိန်းနဲ့အထက် service လုပ်သွားတယ်ဆိုကျွန်တော်တို့ကတသက်တာ member card ဆိုပေးထားတယ်အဲ့လိုမျိုး member card ကလည်းကျွန်တော်မန်းလေးမြို့မှာထောင်နဲ့ချီပြီးပေးထားပါပဲအဲ့တော့တော်တော်များများကသူတို့ cycle တစ်ခုတစ်ခုဖြစ်တော့မယ် one stop တနေရာထဲမှာအပူပစီလည်းထုတ်ဝယ်စရာမလိုဘူးcycle service လည်းတနေရာထဲမှာရမယ် cycle အလဲထက်လည်းတနေရာထဲမှာလုပ်ချင်တယ်ဆိုရင်တော့ကျွန်တော်စီမှာလာကြတာများပါတယ်ဗျဟုတ်ကဲ့ပါဗျဟုတ်ကဲ့ကျွန်တော်ကတော့ Auto City ရဲ့ founder ပေါ့နော်နာမည်ကျွန်တော်နာမည်ကတော့နေသူရိမှာတချို့ကတော့ကိုဇာနီလို့ခေါ်တယ်ပေါ့နော်ကျွန်တော် Auto City ဆိုပြီးတည်ထောင်ပြတဲ့အကြောင်းကကျွန်တော်နည်းနည်းလေးတော့ရှိတယ်ဗျအဲ့ဘာလို့ဆိုတော့ကျွန်တော်လွန်ခဲ့တဲ့2013လောက်ထိကိုကျွန်တော်ကဒီ motorcycle company တွေမှာကျွန်တော်ဝန်ထမ်းလုပ်ခဲ့တယ်ပေါ့နော်နောက်ဆုံးကျွန်တော်လုပ်ခဲ့တဲ့ company ကတော့ Honda NCA မှာကျွန်တော်လုပ်ခဲ့တာပေါ့အဲ့ဒီမှာကျွန်တော်ဆရာနဲ့ကျွန်တော်ဆရာ Mr. Chai ပေါ့နော်ဒီ NCA ကတော့ဆုံးပါသွားပါပြီအဲ့တော့ကျွန်တော်ဆရာနဲ့ကျွန်တော်လည်းဒီမြန်မာပြည်အနှံ့ motorcycle Honda showroom တွေကိုလိုက်ပြီးတော့ကျွန်တော်တို့ training ပေးရတယ်training ပေးတဲ့အချိန်မှာဒီမန္တလေးကိုရောက်လို့ရှိရင်သူက Auto City လို့ခေါ်တာအဲ့ဒီအချိန်တော့မန္တလေးမှာက Auto Bay မြန်မာနိုင်ငံမှာကAuto Bay နေအစီးအများဆုံးပေါ့နော်ဒါနဲ့ကိုယ့်ရဲ့ရည်မှန်းချက်ကတော့စချင်းဒီ motorcycle company တွေမှာလုပ်ကြတဲ့တစ်ချိန်ချိန်ကြာရင်motorcycle ပူပစ္စည်းတွေပေါ့နော်ပြီး motorcycle service ပေးတဲ့လုပ်ငန်းတွေကိုယ်တိုင်ဦးစီးနိုင်ရမယ်ပေါ့ကျွန်တော်တက်တဲ့ပညာကလည်းဒါပဲတက်တာဆိုတော့ဒီလုပ်ငန်းလုပ်မယ်ဆိုလို့ရှိရင်ဖွင့်ပြခဲ့မယ်ဆိုရင်ကျွန်တော်ဆိုင်ကိုကျွန်တော် Auto City ဆိုပြီးနာမည်ပေးမယ်ဆိုပြီးတော့ကျွန်တော်တည်ထောင်ဖြစ်ခဲ့တာပါဟုတ်ကဲ့15ခုနှစ်ပေါ့နော်2015ခုနှစ် February 14ပေါ့နော်ကျွန်တော်တို့ပြီးခဲ့တဲ့ဒါ February 14ရဆိုရင်ကျွန်တော်9နှစ်ပြည့်ခဲ့တာပေါ့အဓိကကတော့ဒီမြန်မာနိုင်ငံမှာရှိတဲ့အဲ့ဒီကျွန်တော်ဒီ motor cycle life တဲကိုဝင်လာတဲ့အချိန်မှာ Auto City ဆိုပြီးစပြီးဝင်လာတဲ့အချိန်မှာ cycle ဆိုင်တော်တော်များများကယူရီးယားဘိန်းတွေကိုရောင်းဖို့ပေါ့နော်အားပြုနေကြတာပေါ့အဲ့အချိန်မှာအပူပစ္စည်းတွင်းဖို့ကြတော့လည်းခက်ခဲကြတယ်ပြီးတော့ယူရီးယားအပူပစ္စည်းဆိုတာလည်းကျွန်တော်တို့ China ဘက်ကဟာတွေမျိုးမဟုတ်ဘူးနာမည်ပြောပြီးတော့မှားလိုက်လို့မရဘူးသူကပတ်ကတ်လောက်ပေါ့နော်သူကနောက်ပြီးတော့သူ့ရဲ့တိတိကျကျပတ်နေနေနဲ့မှားတာပေါ့အားတဲ့အချိန်မှာလွဲမှားသွားတယ်ဆိုရင်တော့မှHondaကနေ supplier တွေအမျိုးမျိုးယူထားတာရှိတယ်အဲ့မှာလွဲမှားသွားတယ်ဆိုခဲ့ရင်တော့မှပစ္စည်းတွေကတစ်မျိုးပုံတစ်မျိုးရောက်လာတာပေါ့နော်ဒီကျွန်တော်ဝန်ထမ်းတွေကိုကျတော့ကျွန်တော်ကဒီစိတ်ကမ်းပေါ့နော်စနစ်တကျကျွန်တော်အုပ်ချုပ်ပါတယ်ပြီးတော့အဲ့တည်းမှာခါတိုင်းပြောသလိုစုပေးတံပေးရလို့ဆိုတာတဲ့သူတို့စုရခြင်းနဲ့စိတ်ရှိအောင်အများနဲ့ကျွန်တော်ထားတယ်သူတို့ကျွန်တော်ဒီမှာလာတင်တယ်workshop ဆရာတယောက်ဆိုရင်ကျွန်တော်ဒီမှာလာပြီးတော့အလုပ်လုပ်တယ်ဆိုရင်သူကလက်ရှိသူ့ရဲ့ပညာရပ်တွေတဲ့ကျွန်တော်ဒီမှာလာရင်ပို့တိုးတက်ရမယ်ဆိုတဲ့ကျွန်တော်ဘက်ကပေးတယ်ပေါ့နော်နောက်ဒီလုံသက်ကြတဲ့ဝန်ထမ်းတွေပေါ့နော်လုံသက်ကြတဲ့ဝန်ထမ်းတွေအခုကျွန်တော်ဆိုင်9နှစ်အဲ့လုံသက်ကြတဲ့9နှစ်ကျော်ပြီသူတို့ဆိုရင်ကျွန်တော်တူတွေလည်းပါတယ်လို့ကျွန်တော်လည်းအမျိုးမတော်တာတွေလည်းပါတယ်အမျိုးတော်တာတွေလည်းပါတယ်ကျွန်တော်ရဲ့ကောင်းမွေဆုံးမွေတွေပေါ့အဲ့တော့ကျွန်တော်ဘက်ကအာမခံပေးနိုင်တာတခုသူတို့ရဲ့ life ကိုကျွန်တော်ပေးနိုင်တာတခုကတော့ကျွန်တော်နဲ့အလုံးမလုပ်ဘဲနဲ့ကျွန်တော်စီကထွက်သွားတယ်ဆိုရင်တော့မှကျွန်တော်လိုပုံစံမျိုးအသက်မွေးအကြောင်းပညာတခုတက်ရမယ်ဥပမာ cycle ပူပစ္စည်းရောင်းတဲ့သူဆိုရင် cycle ပူပစ္စည်းရောင်းတတ်ရမယ်service လုပ်တဲ့သူဆိုရင်ကိုယ်တိုင် service center service ဆိုင်ဖွင့်နိုင်ရမယ်။ cycle ရောင်းချတဲ့သူဆိုရင်လည်း cycle ဝယ်ရောင်းလုပ်နိုင်ရမယ်ပေါ့နော်။အဲ့လိုမျိုးအားလေးနဲ့ပေးတယ်ပြီးတော့စုပေးတဲ့ပုံစံကြတော့ဒီမနက်ခင်းလေးမှာအလုပ်ချိန်မှန်တဲ့သူရှိတယ်နောက်မကြတဲ့သူပေါ့ဗျာ။နောက် customer complaint တွေကျွန်တော်မလိုပဲနဲ့တချို့ complaint တွေသူတို့ဖြေရှင်းသွားတာမျိုးတွေရှိတယ်။အဲ့လိုတွေကြတော့ကျွန်တော်မှတ်ထားတယ်။မှတ်ထားရင်သူတို့ကိုလည်းကျွန်တော်ကဘယ်လိုပြောလို့ဆိုလို့ရှိရင်သူတို့ရဲ့ကောင်းကွက်တွေကိုလူရှိမှချီးမွမ်းတယ်မကောင်းကအကွက်တွေကိုကြတော့ကျွန်တော်ရုံးခန်းထဲမှာတို့တိတ်တိတ်ပဲခေါ်ပြောပါတယ်သူအများကြီးတမှာလဲကျွန်တော်နဲ့အတူတူရုံးကန်ခဲ့ကြတဲ့အတွက်ပေါ့နော်ခါလေကြားလို့ရှိရင်ငွေကြီးပိုင်းတွေရောအချိန်ပိုင်းတွေရော customer complaint တွေရောအများကြီးပေါ့အခက်အခဲတွေပေါ့နော်အခုအချိန်မှာအလုပ်လုပ်ရတဲ့အခက်အခဲတွေကျွန်တော်တို့မှာအများကြီးရှိတယ်အဲ့ဒီအများကြီးတွေထဲမှာကျွန်တော်နဲ့အတူတူတာဝန်ထမ်းဆောင်ပြီးတော့ကျွန်တော်လုပ်ငန်းရော
ဘောနော်ပြီးလို့ရှိရင်ကျွန်တော်ကလည်းကျွန်တော်ရဲ့ညီတွေညီမတွေလို့ကျွန်တော်ရဲ့တူတွေတူမတွေလို့မျိုးသဘောထားပြီးတော့အမြဲတမ်းကျွန်တော်ရဲ့ရင်ဝင်ထဲမှာကျွန်တော်ရဲ့အဝါဒအောက်မှာကျွန်တော်အမြဲတမ်းစောင့်ရှောက်မယ်လို့လည်းကြည့်ပေးတယ်နောက်တစ်ခုကဘာလို့ဆိုလို့ရှိရင်ကျွန်တော်နဲ့အတူတူ9နှစ်လောက်မှာကျွန်တော်နဲ့အတူလက်တွဲခဲ့ experience ကြားတယ်အခုဆိုလို့ရှိရင်ဒါကျွန်တော် experience ဝန်ထမ်းတွေဆိုလို့ရှိရင်9နှစ်လောက်ရှိသွားတယ်သူတို့ဆိုရင်ကျွန်တော်နဲ့အတူတူကျွန်တော်ရဲ့ကောင်းမွေစိုးမွေတွေအကုန်ရပေါ့နော်ကျွန်တော်ကဒေါသကြီးတယ်ကျွန်တော်ပြောရင်တဲ့ပြောရတယ်ဆောင်လည်းမဆောင်ဘူးလူရှိသူရှိလည်းမဆောင်ဘူးကျွန်တော်ကစုတယ်နော်နောက်တစ်ခုကျွန်တော်ပညာပိုင်းနဲ့ပတ်သက်လို့ရှိရင်ကျွန်တော် leadership ပေးတယ်ကျွန်တော်တပည့်တွေဆိုရင်ကျွန်တော်တက်ခဲတဲ့ပညာတွေကျွန်တော်တိုင်းတစ်ပါးမှာအပြီးတော့ experience နဲ့သင်ခဲ့ရတဲ့ပညာတွေကိုကျွန်တော်ပေးတယ်ကျွန်တော်ဘာမှမချန်ထားဘူးဟုတ်ကဲ့အဲ့ဒီအချိန်တုန်းကတော့ဘာလို့ဆိုလို့ရှိရင်အိမ်တော်မကြခင်တော့ငါမှငါပဲရှိတယ်ပေါ့နော်ကိုယ့်ရဲ့ပညာရရှိတယ်ပညာရနဲ့အလုပ်လုပ်မယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီကိုကဒီချိန်မှာအားလျှော့လိုက်လို့ရှိရင်ကိုယ့်ရဲ့ရည်မှန်းချက်မပြည့်တော့ရည်မှန်းချက်ပန်းနိုင်ဆိုတာအမြဲတမ်းကျွန်တော်ခံယူထားတဲ့ခံယူချက်ကတော့ပန်းနိုင်ရှိနေသေးဆိုတာအမြဲတမ်းချော်လဲမှာပန်းနိုင်မရောက်မချင်းဆိုတာချော်လဲမှာပဲနောက်ထပ်ပန်းနိုင်ဆိုတာလည်းအမြဲတမ်းသွားမှာပေါ့နော်အဲ့တော့ကျွန်တော်ဆိုင်ကနေကျွန်တော်အိမ်ကနေပြီးတော့ကျွန်တော်ငှားထားတဲ့အိမ်လေးကနေပြီးတော့ကျွန်တော်ငှားထားတဲ့ဆိုင်လေးကိုသွားဖို့စီဖို့မရှိခဲ့တော့ဆိုရင်ကျွန်တော်အရင်ခက်ခဲနေပါလားပေါ့နော်အခုနောက်ပိုင်းနေဆိုအဲ့ဒါတွေကိုပြန်ပြီး motivate ယူရတယ်အခုကျွန်တော်တစုံတစ်ခုကိုလောက်တော့မယ်ခက်ခဲမရှိဘူးအရင်မရှိဘူးဆိုအရင်တော့ငါမှအိမ်ကနေဆိုင်ကိုသွားဖို့တော့မှစီဖို့မရှိတဲ့ပုံစံပါလားဆိုကျွန်တော်အဲ့ဒါတွေပြန်ပြီးတော့ motivate ယူတယ်ကိုယ့်ကိုယ်လည်းအမြဲတမ်းအားပေးတယ်ပေါ့ဟုတ်ကဲ့ပါဗျဟုတ်ကျွန်တော်ဒီ auto city ကိုဖွင့်တော့ကျွန်တော်နော်ကျွန်တော်စပ်စူးစမ်းခဲ့ရတာတော့ကျွန်တော်2008လောက်မှာကျွန်တော်မန်းလေးကိုရောက်တယ်ဗျမန်းလေးကိုရောက်တော့ကျွန်တော်ဖုန်းကျောင်းမှာနေရတယ်ကျွန်တော်ဖုန်းကျောင်းသားပါဖုန်းကျောင်းမှာနေရတယ်ဖုန်းကျောင်းမှာနေပြီးတော့မှကျွန်တော်ဒီiconi တို့ GNC တို့ကျွန်တော်တို့ဒီနောက်ဆုံးလုပ်ခဲ့တဲ့ Honda NC8 တို့မှာကျွန်တော်ဝန်ထမ်းလုပ်ခဲ့ပါတယ်အဲ့ဒီဝန်ထမ်းဘဝကနေထွက်ပြီးတော့မှကျွန်တော်ကဒီ Auto City ဆိုပြီးတည်ထောင်တာပေါ့နော်အဲ့တော့ကျွန်တော်ဒီစထွက်ချင်းမှာတော့ကျွန်တော်ဒီမှာဗာပညာရက်တွေရှိလို့ဆိုရင်ကျွန်တော်ဒီမှာဒီ cycle ပုံပစ္စည်းနားလည်တဲ့ပညာရရှိတယ် workshop အခြေခံကျွန်တော်မှရှိတယ်ပေါ့နော်ကျွန်တော်ငယ်ငယ်ကလည်း workshop ပညာလေးတွေသင်ခဲ့ရတော့အဲ့ဒီမှာ Honda NC8 ကိုရောက်သွားတဲ့အချိန်မှာအဲ့ဒီကပေးလိုက်တဲ့ technique တွေနည်းပညာတွေနဲ့ပေါင်းစပ်ပြီးတော့နောက်ထပ်လည်းကျွန်တော်ကိုယ်တိုင် BNM မှာလည်းသွားသင်ခဲ့တယ် Thailand မှာလည်းသွားသင်ခဲ့တယ်ဒီ motorbike auto bane တွေကို service ပေးတဲ့လုပ်ငန်းတွေပေါ့လေ့လာပြီးတော့ကျွန်တော်အခုလက်ရှိဖွဲ့စည်းထားတဲ့ဆိုရင် service ရှိမယ်အပေါ်ပစ္စည်းရှိမယ် cycle ရှိမယ်ဒါတွေကကျွန်တော်အိန္ဒိချင်းနိုင်ငံဘက်ကနေပြီးတော့ကျွန်တော်တချို့အရာလေးတွေဟိုပေါ့နော်ပုံစံပြန်ယူထားတာပေါ့နော်အဲ့တော့ဝန်ထမ်းခန့်တဲ့နေရာကြတော့လေဒါဝန်ထမ်းဒီ service ပေးတဲ့လုပ်ငန်းတွေကတိတ်အရေးကြီးတယ်ဗျမော်တော်ဆိုင်ကယ်ပြင်နေဆိုလို့ရှိရင်ကိုယ်တိုင်ကမော်တော်ဆိုင်ကယ်မပြင်တတ်ဘူး service သမားကိုခေါ်မယ်ဆိုရင်အဲ့ဒီ service သမားရဲ့ဒီ service သမားကို control လုပ်ရတဲ့အပိုင်းတွေအရင်ခက်ခဲတယ်နောက်တစ်ခုကကိုယ်တိုင်ကအပေါ်ပစ္စည်းပိုင်းကိုနားမလည်ဘူးဆိုရင်အပေါ်ပစ္စည်းရောင်းချတဲ့ admin တွေ set admin တွေခေါ်မယ်ဆိုရင်သူတို့ကို control လုပ်ရတဲ့အပိုင်းလည်းအားနည်းတယ်ပေါ့နော်အခုနောက်တစ်ခုက cycle ဈေးကွက်ပေါ့နော်ကျွန်တော်တို့ကားဈေးကွက်လိုပါပဲ cycle တစ်စီးလာရောင်းနေဆိုဒီ cycle ရဲ့အပြည့်အနာစာဒီ cycle ရဲ့ဈေးတန်းဒါတွေကိုလည်းကျွန်တော်တို့ကကြည့်တတ်ဖို့လိုတယ်အဲ့တော့ကျွန်တော်ကအဲ့ဒါတွေအကုန်လုံးကိုလေ့လာထားပါတယ်အဲ့တော့ဝန်ထမ်းခန့်တဲ့အချိန်မှာတော့အဲ့ဒီအပိုင်းလေးတွေပေါ့ service ဆို service အပိုင်းပေါ့ဟုတ် cycle ပုံပစ္စည်းနဲ့ပတ်သက်ပြီးလို့ရှိရင်ကျွန်တော်ဒီမှာ Honda original pack ကပြီးတော့ Honda third party ပစ္စည်းရယ်နောက်တစ်ခုကကျွန်တော်တို့ Yamaha original pack က Yamaha third party ပစ္စည်းတွေရယ်နောက်တစ်ခုကတော့သူ့ရဲ့ဒီ motorcycle fancy ပစ္စည်းလေးအချို့ရယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီ motorcycle အုပ်ထုပ်တွေနောက်ဒီ motorcycle CAD တွေဒါလေးတွေကျွန်တော်အဲ့ဒါကတော့နောက်သွင်းမှုပေါ့နော်အခုလက်ရှိ main ဖြန့်နေတာကတော့ Honda original အပူပစ္စည်းနဲ့ Yamaha original အပူပစ္စည်းတည်တတ်ပေါ့နော်အဲ့ဒါရယ်နောက်တစ်ခုသူ့ရဲ့တပ်ပါတီပစ္စည်းတွေရယ်မြန်မာတိုင်းနိုင်ငံလုံးကိုလက်လီလက်ကားကျွန်တော်ဖြန့်ပေးနေပါတယ်ဗျာပစ္စည်းသွင်းဟုတ်ကျွန်တော်ဒီ Honda ပစ္စည်းတွေသွင်းတဲ့အချိန်ကျတော့ဒီ Honda Pub ဆိုတာကကြတော့ဘယ်လိုပြောမလဲ China ဘက်က Pub တွေလိုမျိုးနာမည်ပြောပြီးတော့မှားလိုက်လို့မရဘူးပေါ့နော်ပတ်ကတ်တလောက်တွေကြီးရတယ်ပတ်ကုတ်မှန်ကန်ပေးရတယ်ပေါ့နော်အဲ့ဒီကြမှာကျွန်တော်တို့ပတ်ကတ်တလောက်တွေပတ်ကုတ်တွေမှန်ကန်မှဟိုဘက်ကပို့တဲ့ပစ္စည်းကလည်းမှန်ကန်တာပြီးတော့ပြန်ပြီးတော့လဲလို့လည်းမရဘူးသူက brand ရှိတဲ့ပစ္စည်းဆိုတော့အဲ့ချိန်မှာဒီမှာရှိတဲ့ cycle အပူပစ္စည်းရောင်းချတဲ့သူတွေကဒီရဲ့မှားတဲ့နီးလန်းနေပြီးတော့မှားတဲ့ပုံစံမျိုးတွေမသိသေးတဲ့အချိန်ကျတော့ဒါကျွန်တော်ကအဲ့ဟာလေးတွေသိတော့ကြပို့ပြီးတော့မှားဖြစ်ပြီးတော့ပို့ပြီးတော့ရောင်းပစ်သွားတာပါဗျဟုတ်ကဲ့ပါဟုတ်ကျွန်တော်ကတော့အကောင်းဆုံး service ပေးသွားမယ်ပေါ့နော်မန္တလေးမှာပေါ့တနေရာထဲမှာ motorcycle ရောင်းချလို့ရမယ်ဝယ်ယူလို့ရမယ်အလက်ထပ်လုပ်လို့ရမယ်နောက်
service လုပ်လို့ရမယ်အပေါ်ပစ္စည်းလက်လီလက်ကားဝယ်ယူလို့ရမယ်နောက်တစ်ခုကတော့ဒီ motorcycle တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ policy ကုတ်တင်ဆိုပြီးတော့နောက်ထပ်ကျွန်တော်တို့ထည့်ထားပါသေးတယ်အဲ့ဒီနောက်ထပ်အစီအစဉ်ကတော့ကျွန်တော်ဒီလာမဲ့ကြံမတိုင်ခင်မှာ EV motor EV5 လေးတွေကျွန်တော်ရောင်းချသွားမှာပါ EV5 မှာလည်းအဲ့လိုပဲကျွန်တော်က one stop service ပေးမှာပါအပေါ်ပစ္စည်းရော cycle ရော service ရောပေးမှာပါဗျဟုတ်ကဲ့ပါဗျဟုတ်ကဲ့ကိုနစ်တာကာလအတွင်းမှာအများတန်းကျွန်တော်ကိုအားပေးခဲ့တဲ့ customer တွေရောအခုလက်ရှိအားပေးနေတဲ့ customer တွေရောနောက်မှာ Auto City ကနေဒီထက်ပုံမကောင်းမွန်တဲ့ service တွေဒီထက်ပုံမကောင်းမွန်တဲ့ကျွန်တော်တို့customer service တွေရော Motorbike service တွေရောအားလုံးကိုပေးသွားပါမှာလို့နောက်တော့လည်း Auto City မှာလာရောက်ဆက်မပြအားပေးပါအောင်လို့ကျေးဇူးအများကြီးတင်ပါတယ်ဗျာ Auto City မှာကျွန်တော်ပေးနိုင်တဲ့ service ကတော့ကျွန်တော်ဒီမှာဒီ Motorbike ပေါ့နော် Auto Bane တွေနဲ့ပတ်သက်ပြီးတော့ Honda Click Scoopy ဒါ license bane တွေပေါ့နော်တချို့ဒီ license မလိုတဲ့နေရာတွေမှာလည်း license မလိုတဲ့ bane ပေါ့နော်အဲ့လိုမျိုး bane လေးတွေအားစရောင်းဝယ်လုပ်နိုင်တယ်အလဲထပ်လုပ်နိုင်တယ်နောက်တစ်ခုကကြတော့ကျွန်တော်တို့ cycle မှာယူရဲဆိုရင်လည်းနေုံနဲ့ပို့ပေးနိုင်တယ်ပြီးတော့ကျွန်တော်စီကဝယ်ယူထားတဲ့ cycle ဆိုလို့ရှိရင်ကျွန်တော်တို့က 1 year service free ပေးပါတယ်နောက်ဒီ engine အာမခံပါပါတယ်ပေါ့နောက်တစ်ခုကကြတော့ Auto City ကနေဝယ်ထားတဲ့ motorcycle ဆိုလို့ရှိရင်မန္တလေးမြို့မှာဆိုရင်ကျွန်တော်တို့ကအင်တာနက်တော့သွားယူပေးတယ်ပြင်ပေးပါတယ်အများကြီးပြကျွန်တော်ခဏလဲကြမှုပါတယ်ဒီအလုပ်လုပ်တဲ့အချိန်မှာကျွန်တော်တို့ဆိုလို့ရှိရင်တိုက်ခိုက်တဲ့ဟာတွေလည်းရှိတယ်share တွေလောက်တယ်share man တွေကခွဲသွားတယ်ကို့မှာ invest ကနဲတယ်အခါပြိုလဲခဲ့ဘူးတယ်ကျွန်တော်ဒီ Auto City 3ဆိုင်ဆိုတာမဖြစ်ခင်မှာကျွန်တော်ဆိုင်သေးသေးလေး92လမ်း3435ကြားထဲမှာကျွန်တော်ရဲ့ old customer ဆိုတည်တယ်ဒီမန္တလေးရပေါ့နော်အဲ့မှာကျွန်တော်ပုံပစည်းဆိုင်သေးသေးလေးဖွင့်နေပြီးတော့ service သေးသေးလေးလုပ်တယ်ကျွန်တော်ပေါ့နော်အဲ့ဒီနေရာကနေကျွန်တော်အများကြီးစူးစမ်းခဲ့ရတာဘလို့စိတ်နဲ့စူးစမ်းခဲ့ရတာလို့ဆိုလို့ရှိရင်ကျွန်တော်ရင်ထဲမှာရှိရပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့လာတာကျွန်တော်တို့တောင်သူလယ်သမားမျိုးရိုးကလာတာပေါ့နော်တောင်သူမျိုးတောင်ရမျိုးရိုးဆိုတော့ဒီတောင်ရလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ကဝါသနာလည်းမပါဘူးအဲ့တော့ဒီ motor life နဲ့ပတ်သက်ပြီးတော့ motorcycle နဲ့ပတ်သက်ပြီးတော့ကျွန်တော်ဝါသနာပါတယ်ပါတဲ့အတွက်ငါဒီလုပ်ငန်းကိုလုပ်မယ်ဒါပြိုလဲသွားရင်ဘယ်လိုမျိုးကြားကြံလို့ဘယ်သူတည်းကလည်း supporting မှမရှိဘူးဒါပေမဲ့မပြိုလဲအောင်ဘယ်လိုလုပ်ရမလဲကိုယ့်ကိုအားပေးတယ်လေးစားအတုတရားရှိတဲ့သူတွေလေးစားအတုယူတယ်နောက်တစ်ခုကအချိန်ချင်းလဲကြားခဲ့တဲ့အချိန်မှာပြန်ထားခဲ့တယ်ဆိုတာဥမာအထူးသဖြင့်ပေါ့နော်ဒါကျွန်တော်အမျိုးသမီးပေါ့ကျွန်တော်ဘေးမှာလည်းရှိတယ်ဒါကျွန်တော်တို့လင်မယားဆိုလို့ရှိရင်ဆိုင်ကနေအိမ်ကနေပြီးတော့ဆိုင်ကိုလာဖို့တော့မှစိုက်ကယ်ထဲမှာထည့်တဲ့စီဘိုးတော့ကျွန်တော်တို့မရှိပါဘူးအဲ့တုန်းကဆိုတော့အဲ့တော့ဒါကိုရှိမှကိုလုံးရတယ်ဆိုတာတဲ့ကိုတကယ်ရှိလာတဲ့အချိန်မှာကိုယ့်ရဲ့အမျိုးတွေကိုယ့်ရဲ့တပည့်တွေကိုလိုခက်ခဲတဲ့သူတွေကိုပြန်ပြီးတော့ကြည့်မယ်ဆိုပြီးတော့ကျွန်တော်ဒီ workshop လောကမှာလုပ်နေတဲ့ဆရာတွေကိုပြန်ပြီးတော့ share လုပ်တာတွေရှိတယ်နောက်တစ်ခုကအခုလက်ရှိမှာအခြေအနေအကြောင်းကြောင့်ဆိုင်ပိတ်လိုက်ရတဲ့ workshop ဆရာတွေရှိတယ်အဲ့လို workshop ဆရာတွေဆိုရင်ကျွန်တော်ဒီမှာခေါ်ပြီးတော့ကျွန်တော်အလုပ်ပေးတယ်နောက်သင်တန်းပေးတယ်ကျွန်တော်အဲ့လိုမျိုးလေးတွေလုပ်ပါတယ်